ပြောမလဲတကြရမ်းမြန်နဲ့ခုခေတ်ဆိုပို့ဆိုးရပါတော့ပြီးတော့အပြောဆိုအနေထိုင်မိကလေးဖြစ်တဲ့အတွက်အဝတ်အစားအခုမှ internet ခေတ်ဖြစ်သွားတဲ့အတွက်ဒီတော့မှအဝတ်အစားအစားအပြောဆိုဟာအစားနေရာတိုင်းမှာအရန်ဆင်ကျင်ရတယ်ပေါ့မြန်မာလူမှုတိုင်းဝိုင်းတိုင်းမှာနေရတဲ့အတွက်ပို့ပို့ပြီးအောင်ဆင်ကျင်ရသေးတယ်အဲ့လိုမျိုးမျိုးသားရောက်ပြောလိုက်ရင်ဝလာရင်ဘာမဆိုတင့်တယ်နေပြီမဲ့သမီးတို့အမျိုးသမီးတွေကြတော့အဲလူမှုအတိုင်းဝိုင်းဆိုတဲ့ environment တစ်ခုကခြုံလာတော့အရာရာထိမ့်သိမ်းရတယ်ပေါ့နော်တဲမှာမှာညီမလေးတို့နှစ်ယောက်ပေါ့နော်ဒါဆိုရှင်လည်းဖြစ်တယ်နောက်ပြီးတော့ဆရာဝန်တွေလည်းဖြစ်တဲ့အတွက်တခြားမျိုးသမီးတက်ဆိုင်ပို့ပြီးတော့အနုပညာရှင်တွေကြည့်နေကြပါတော့เนาะထိမ့်သိမ်းရပါတယ်ကြည့်နေတယ်ဟုတ်ကဲ့လူတွေပြောမှတကယ်တည်းရဆိုင်ဟုတ်ဆောင်းမတော့မရပါပဲလေဆရာဝန်ဆွဲကွန်ထရက်လေးရတာအခုချိန်ကြီးထိမ့်သိမ်းထားတော့ပါကိုရောတစ္ဆာရှိပါတယ်ဟုတ်တယ်ဟုတ်တယ်အဲ့တော့ပြောလိုက်ပြီလေဖြေတစ္ဆာနဲ့ပေးကြပါတော့လို့တော် policy တခုကိုညှိုးဆောင်ပြောနေပါဟုတ်ပါတယ်ဟုတ်ပါတယ်ဒါသူများတငယ်ချင်းနေနဲ့ဒန်းတူရီတူကြောင်းတက်လာပြီးစားကျက်လာပြီးမှအခုလိုအချိန်မျိုးမှာဟိုလူဟိုညီတို့မှာ capacity ရေပိုရှိလို့အလောက်ကိုနှစ်ခုပိုလုပ်ခဲ့တာမှန်မှန်ကိုအဖြစ်တစ်ခုလို့မြင်တာကြီးကိုတော့ဒါတိတ်ပြီးတော့စိတ်ထဲမချပါဘူးစိတ်ထဲမကောင်းဖြစ်တာပေါ့အနေတူရဲ့ဥပမာဟိုစားမမရှိတဲ့အခါမှာဆိုလို့ရှိရင်ဥပမာအနေတူကအနေတူကအဲကိစ္စတခုမှာအနေတို့ကအမြင်မတော်လို့ဝင်ပြီးလုံလိုက်ပေမဲ့အနေတို့ကအမြင်မတော်လို့ရိုးရိုးတန်ပန်လူတယောက်ကဝင်လို့ပေးလိုက်တဲ့အတွက်ပြဿနာမှဖြစ်သွားနိုင်ပေမဲ့ဆရာဝန်တယောက်ဝင်လုံလိုက်လို့ရှိရင်ဟာငါ့မှာစာမမရှိပါလားဆိုတော့စဉ်းစားစရာ concept တွေအများကြီးနဲ့ကိုယ်ပဲတခုခုဖြစ်တော်မလို့မျိုးဟုတ်ကဲ့အဲ့ဒီအကြောင်းအရာတွေကလည်းရှိရပါတော့နော်။ဟုတ်ပါမဖြစ်တဲ့ဘူးပေါ့နော်။ဟုတ်ပါ။သမီးပြောလိုက်ရင်လမ်းကြောင်းလေးများပြောင်းနေတာ။ဒီနေ့လမ်းကြောင်းတွေလည်းအရမ်းအောင်ဖြစ်နေပါဘူး။အဲ့တော့ဟုတ်တယ်အနေတူရဲ့အဲ့တော့ဘယ်ရမဆိုတစ်ဖက်ဆောင်းနှင်းဖြစ်တာကြီးကတော့မကောင်းဘူးပေါ့အနေတူနော်။အဲသမီးတို့လူပေါင်းအတိုင်းဝိုင်းမှာ ethics day attitude day ဒီ law တွေချမှတ်တဲ့အခါမျိုးမှာအားလုံးက fair ဖြစ်နေဖို့လိုရယ်။အမျိုးသမီးမျိုးသားကိစ္စစဉ်းစားတဲ့အခါမှာလည်း fair ဖြစ်နေဖို့လိုရယ်။အနေတူရဲ့သမီးတို့အမျိုးသမီးတွေကဘာကြောင့်ပူယုံခံရလဲဆိုတော့အနေတူစဉ်းစားလိုက်။သမီးတို့ခေါင်းဆောင်မှုအပိုင်းမှာဆိုတဲ့ဒီလိုပဲ။သမီးတို့ဝင်ကြီးမှာလက်ချိုးကြီးကြလို့ရှင်အမျိုးသမီးဝင်ကြီးတရားဟောထက်ရှိတယ်။အဲ့လိုပေါ့နော်။ပြောမယ်ဆိုရင်နီးနီးကခေါင်းဆောင်မှုအပိုင်းမှာလည်းအားနေတယ်ပဲခန္ဓာမှာဆိုကြည့်ရလို့ရှိရင်အကွန်းကပညာရေးမှာဆိုလဲအားနေနေပြန်ရောအဓိကအဲ့ဒါအန်တီပြောကြတယ်တမိုင်းအစကလေးဒါကကျင့်သုံးလာတဲ့ဟာလေဒါကအလို့မြန်မာနိုင်ငံတခုတည်းတော့မဟုတ်ကဘာနဲ့လဲကဘာနဲ့ဆိုင်ရကဘာနဲ့ဆိုင်နေဒါပေမဲ့ချွတ်နိုင်ငံတွေတဖြည်းဖြည်းတဖြည်းပေါ့နော် Lady First ဆိုတဲ့ပုံစံမျိုးတွေနဲ့တဖြည်းဖြည်းနဲ့အသားလေးတွေပေးလာတဲ့အသားကျလာတယ်ပေါ့နော်ဒါကလည်း attitude ပြောနေကြစကားအတိုင်းမှာ feminine ကိစ္စကိုပြောတာမဟုတ်ဘူးဟုတ်တယ်တူးနှစ်ဖက်မြမြတတသမီးပြောခဲ့တယ်လို့ပဲသူတို့မလုပ်နိုင်တာကိုယ့်ဘက်ကနေပဲကိုယ်လုပ်မယ်လုပ်နိုင်တာရှိတယ်အမျိုးသားဘက်ကလည်းသမီးမလုပ်နိုင်တဲ့ capacity တွေအများကြီးမှာသူတို့ချမှတ်နိုင်တဲ့စုံဖြတ်နိုင်တဲ့လုံးနိုင်စွာလည်းအများကြီးရှိရအဲ့တော့အားလုံးကတကူနဲ့တူ respect လေးနဲ့ဆက်ဆံသွားကြမယ်ဆိုရင်အားလုံးအစင်တူတပြင်းသမီးတို့အနုပညာလောကရေတာလောကအတူပြောချင်တာ respect ဆိုအများကြီးလုပ်ရဲနော်အတူတူစီမာကပေါ့နော်ဟိုအထမညာပြောမယ်ဆိုလို့ရှင်တော့ narrow minded လေးတွေကြံ့နေလေးတွေပေါ့နော်ပြောစရာအမနာပါဆိုလို့ရှိရင်ဟိုသူကပုံကြီးချဲလိုက်တာမျိုးတွေပေါ့နော်တယောက်ကိုအဲ့ဒါမျိုးတွေကများတယ်ပေါ့နော်သူတပြင်းအမျိုးသမီးတွေခံရတာများတာပေါ့နော်ဒါကြောင့်ဒီနေ့လည်းအမျိုးသမီးစကားဝိုင်းမှာဒီအမျိုးသမီးတွေရဲ့ဒီ lockdown ဖြစ်ခံရတာနော်အမေတယောက်အနေနဲ့ဒါတော့မှဒါဒီတယောက်ဆောင်တာ main strip နော်နာမည်ကြီးနော်သူကားတိုင်းကတကယ်ဟိုတော်တော်အောင်မြင်အောင်မြင်ပြီးတော့ကျဲ nominative မှာအများကြီးပါခဲ့တာသူကားတိုင်းမနေတော့သူတယောက်ဆောင်မှလည်းရန်ကောင်းတယ်ဟုတ်ပါတော့နော်ဆိုတော့ဒီကားလေးအန်တူကြီးလိုက်တဲ့ခါမှာပေါ့နော်အတူတူကိုယ်တိုင်းလည်းရုံးကန်လှူရှားလာတယ်အများကြီးရှိတယ်ပေါ့အမျိုးသမီးတယောက်အနေနဲ့ပေါ့နော်ဆိုတော့ဒီဟာလေးတွေအန်တူကသွားမြင်တယ်ပေါ့ဆိုတော့အန်တူကရှေ့လျှောက်အန်တူတို့ဒီပြောင်းလဲချိန်တန်ပြီးပြောင်းလဲလာမယ်ဆိုတဲ့အတိုင်းပဲပေါ့နော်အန်တူတို့ဒီကန္တာမှာဒီအနုပညာလောကမှာလည်းဒီဖြစ်ပျက်နေတဲ့အကြောင်းအရာလေးတွေသူတပြင်းအမျိုးသမီးတွေဆိုရင်ပို့ပြီးရင်သမီးတို့ဘက်ကတော့ပြောပြီးပြီပေါ့နော်ကိုဟာနဲ့ကိုထိမ့်သိမ့်တင်တာလည်းထိမ့်သိမ့်မယ်ကိုအိမ်ကြီးကိုတက်ကကို dignity နဲ့နေတော်ညာလည်းပဲမျိုးသမီးဆိုတဲ့အားနည်းချက်ကလေးတခုကအမြဲတမ်းနှောက်ရောက်ရောက်နေတာလေးရှိတယ်ပေါ့နော်အဲ့ဒါလေးကိုအန်တူကပြောချင်တာပါတရားလုံးအောင်မြင်ချင်းတူတူတောင်မှယောက်ျားတစ်ယောက်ကသူတို့အောင်မြင်တယ်ဆိုတော့ rocket တယောက်ထားလိုက်ပါတော့နော် rocket တယ်မဟုတ်ပါဘူးအောင်မြင်တဲ့အနုပညာတွေကြောင့်ဂီတာပဲဖြစ်တရုပ်ဆောင်ပဲဖြစ်ဖြစ်တော့မိမပဲနေအောင်ယူလို့တို့အနုပညာရှင်းနေကြတာပဲဒိုရီစီမှာဒိုရီစီကအနုပညာရှင်နည်းနည်းလေးအသိဆုံးဖြစ်မှားရကြည့်ပလားချက်ချင်းအဲ့လိုမျိုးဒါဒီမှမှမဟုတ်ပါဘူးနိုင်ငံတကာမှာလည်းဒီလိုရှိပါတယ်အမျိုးသမီးဆိုတဲ့ဟာဒါပေမဲ့ပြောခဲ့တယ်လို့ပဲတဖြည်းဖြည်းတော့ပပျောက်လာပါပြီအန်တူပြောချင်တာဟုတ်အဲ့တော့သမီးတို့နှစ်ယောက်ရဲ့နောက်ထပ်ဟိုအန်တူပြောတဲ့အကြောင်းအရာအပြင်ပါလိမ့်များ
ပြောပြန်ရှင်ဆက်ဆွေးနွေးပါအောင်ပြည်သက်တရားနဲ့နားထောင်အောင်မြင်တဲ့အမျိုးသမီးတယောက်ရဲ့နောက်မှာလည်းသူ့ကိုပံ့ပိုးပေးတဲ့လူပါလေအမြင်ရှိရှိရတော့ဟုတ်တယ်ဒီလိုမမရဆိုရင်မမေမမေမမေကအမြင်နောက်မှာရှိရက်တည်ပေးနေရပေါ့နော်ဒါမှမဟုတ်ဆိုလည်းခုအောင်မြင်တဲ့လူပညာရှင်တယောက်အနောက်မှာလည်းကိုလင်းလင်းကလည်းအောင်မြင်တဲ့နော်အမျိုးသားလူပညာရှင်တယောက်မမတို့နေ့ကဘယ်လို handle လုပ်ရမလဲဆိုတာလည်းတော့ရန်ကြောင်းပါပြီကိုအရင်ကစိတ်လည်းဝင်စားပါတယ်ပြီးဆိုနှစ်ယောက်စလုံးကအောင်မြင်တဲ့အချိန်မှာမယိုင်လဲအောင်တော့ဒါညီမလေးတို့ကြတော့အိမ်မှာတယောက်တည်းကိုဟိုပတ်တယောက်တည်းပံပိုးပေးရတာလေနော်မမတို့ကြတော့နှစ်ယောက်ကိုရှိတယ်အနောက်က background ပေါ့နော်တယောက်နဲ့တယောက်အမိသည်ပြုမှုလေးတွေ supporting နေရတော့ရှိကိုရှိရတယ်ရှိကိုရှိရမယ်ဟုတ်တယ်ပြီးတော့အမျိုးသမီးတွေမှာဖြစ်တာကြတော့လေသမီးမြင်တာကတော့အနီတို့ရဲ့ရုပ်ရှင်လေးကိုစက်ထားမိတာလေအမျိုးသမီးကြတော့လေမိခင်စိတ်ဆိုတာမွေးကလေးကပါလာပြီးသားဟုတ်တယ်နော်ဘယ်လဲမိခင်စိတ်ဆိုတာပါတော့အနီတို့ရဲ့အဲ့မိခင်စိတ်နဲ့အတူသူ့ရဲ့ကိုပိုင်ညှော်လင်းချက်ရည်မှန်းချက်တွေခုနကရော့ကာဆိုရင်သူ့ရဲ့ကိုပိုင်ညှော်လင်းချက်ရည်မှန်းချက်တွေရှိရနေနေတယ်ရော့ကာကိုလှုပ်ချင်တယ်သွားချင်တယ်ဒါပေမဲ့သူ့ကိုသူ့ရဲ့ညှော်လင်းချက်တွေသူ့ရဲ့ရည်တည်ချက်တွေကိုသူသွားနေတဲ့အချိန်မှာသူ့ကိုနားလည်ပေးဖို့အင်အားတွေတိတ်မရှိကြအောင်ဒါပေမဲ့အမျိုးသားတာအဲ့နေရာမျိုးမှာဆိုလို့ရှိရင်အမျိုးသမီးတွေကအမျိုးဆုံးဒီမိသားစုလေးခိုင်မြဲဖို့အတွက်ကိုအမျိုးဆုံးနားလည်ပေးရလိမ့်မယ်ဒီအမျိုးသမီးကျတော့အမျိုးသားတွေကနားလည်းမပေးနိုင်ဘူးနားလည်းမပေးနိုင်လို့ကြွေးပြေးသွားတယ်အခုသားသမီးလေးဆိုလဲအနီတူပြောတယ်ဒီအမျိုးသမီးလေးဆိုလို့ရှိရင်သားသမီးတွေကလော့ခ်ဒေါင်းလုပ်ကြတယ်ဆိုတဲ့ဟာပုံမှာမူတည်ပြီးပြောရမယ်ဆိုရင်လေအမျိုးသမီးတွေကျတော့မိခင်စိတ်တွေရောအားလုံးပါတဲ့အတွက်သူ့ဘက်ကအခံဘက်ကဆိုလို့ရှိရင်အတတ်နိုင်သမျှထိတ်တွေးပြီးတော့လုပ်ဖို့အဆင်သင့်ဖြစ်ပေမဲ့အမျိုးသမီးတွေကဒီလိုလမ်းလျှောက်တဲ့ဒီကိုယ်ရည်မှန်းချက်ကိုကိုယ်သွားတဲ့အချိန်မှာဆိုရင်သူ့ဘေးနားမှာsupporting လုပ်ပေးဖို့တို့နားလည်ပေးဖို့တို့ဆိုတာတော်တော်လိုတယ်ပေါ့နော်အဲ့ဒီအတွက် concept တွေအကုန်လုံးလည်းအမျိုးသားတွေဘက်ကလည်း concept တွေပြောင်းလဲဖို့လိုတယ်လို့တမင်းမြင်တယ်ပေါ့နော်အန်တီတို့လည်းဒီနေ့ဒီစကားနဲ့ဒီအဖြေလေးကိုပဲလုံးချင်တာပါ responsibility ပေါ့အလားပဲအဲ့လွတ်လပ်မှုရဲ့နောက်မှာ responsibility ဆိုတဲ့တာဝန်ယူမှုကိုသူငယ်တွေကောင်းကောင်းသဘောပေါက်လာအောင်တမီးတို့ကပြောနိုင်ရင်ကိုတော်တော် safe ဖြစ်ပြီလွတ်လပ်မှုဆိုတော့ရှိရတယ်အဲ့ဒီတူရဲ့တိလားဟုတ်ကဲ့မမတို့ဥပညာသမားတွေဆိုပိုးဆိုးတယ်နော်ဟိုမလွတ်လပ်တဲ့နေရာမှာနေရတာဘယ်လောက်စိတ်ငြိမ်ရလဲနော်နေနေအရင်တော့သွားချင်းဆိုတော့ဥပမာ president နေရာမျိုးဆိုမမတို့တွေသွားဖို့အတွက်ကြတော့ခက်ခဲတာဖြစ်ပါတယ်ဆရာကသွားတာပဲဒါပေမဲ့သွားတဲ့အခါမှာကိုနဲ့ပါတဲ့သူတွေလည်းကိုကြောင့်စိတ်နှောက်ရှက်ဖြစ်ရတယ်ဟိုမလဲရအောင်မပတ်ရအောင်တပ်ပုံရိုက်တာစောင်းရတယ်အဲ့လိုမျိုးတွေပေါ့နော်အများကြီးအဲ့တော့တမီးတို့ကလွတ်လပ်မှုချိုက်တယ်အဲ့ဒီတူရဲ့ဒါပေမဲ့လွတ်လပ်မှုဆုံးရှုံးရင်ဘာတွေဖြစ်တယ်ဆိုတာကိုရီးယားအတိအကျအတိအကျအဲ့တော့လွတ်လပ်မှုဆိုတာရှိကိုရှိရမှာဒါပေမဲ့တမီးခွန်းကပြောရယ် responsibility ပါတယ်လွတ်လပ်မှုပေါ့တာဝန်ယူပါတယ်လွတ်လပ်မှုတမီးပြောရယ်လွတ်လပ်မှုနဲ့အညီဆိုအဲ့တခုတော့တတိယလိုက်တာအဲ့ဒီမှာ promotion တခုတက်ကားနဲ့သွားတော့လေအဲတမီးတို့ဒီ celebrity ကိုခေါ်လာတဲ့အခါကျလမ်းမှာရက်တကပွဲတခုလုပ်ရင်ပေါ့အဲ့ဒီတော့ဒီဘောင်းနိုင်ငံတော်တခုပွဲတခုအတွက်ပါပဲအဲ့ဒါသွားကြရတယ်ဒါပေမဲ့နေရာတိုင်းဒေတာတိုင်းမှာလူငယ်တွေအများကြီးရှိတယ်မတူကြအောင်ဆိုတော့တချို့ကနည်းနည်း educate ပတ်သက်ပြီးတော့နည်းတယ်ဟာလေးရှိကြတယ်။တမီးတို့ဆင်းလာရင်ဆိုဆွဲကြတယ်လွဲကြတယ်ချစ်တာဟုတ်အဲ့ချစ်တာလေးတမီးကလည်းဟိုကဂျွန်လန်နဲ့နောက်မှအချစ်လုံးတော့အသက်အဲ့ဒီကပဲမဟုတ်ဘူးလားအဲ့ဒါလေအနုပညာတွေရဲ့ထူးခြားချက်တခုပဲသူတို့ဟိုဒီပြိတ္တတွေကချစ်မိပြီချစ်တာလေးရမ်းကြောက်ဖို့ကောင်းတယ်ကိုရီဆိုလဲကိုချစ်တဲ့အနုပညာရှင်ဆိုရင်လက်ကလေးထိချင်တာตาเล่ที่จินน่ะเหรอ Gwen Stephanie ชูตั้วจีลงอ่ะဆိုတော့ရှင်သူ့လက်ထိချင်တာသူ့အသားကိုထိချင်တာမိုးအောင်မိုးပါတယ်ဆိုတော့တမီးအဲ့ထက်မှာဩအစားဆိုကို့ပရိသတ်ကအဲ့လိုနန်းတာတို့ထိချင်တာလို့ဆိုလို့ရှင်ဩဘာဖြစ်လို့များသူတို့အဲ့လိုထိထိထိကက်ကက်ကလေးကို့အတွေ့ရနဲ့မျက်ရည်တွေဝိုင်းပြီးဖြစ်လို့ရှင်ဩဘာဖြစ်လို့များသူတို့အဲ့လိုထိထိကက်ကက်ကလေးကမ်းလာဒီစားကိုဖြစ်မှုမှစားပါဟုတ်တယ်ဆောက်လူငယ်နဲ့လူငယ်တွေမှာလည်းသူတို့ရဲ့အထုံပါရမီမြင့်တာနိုင်တာတွေရှိကြတယ် high education low education တွေရှိတဲ့ခါကျတော့အဲ့လာတွေလည်းခုအများဆုံးတွေ့နေရတယ်ပေါ့နော်သူတို့တွေလည်းနားလည်လာအောင်ပေါ့နော်အတူတူအကုန်လုံးဝိုင်းဝန်းပြီးတော့ဟိုဘာပဲဖြစ်ကျိုးစားလို့ဆောင်တာတွေရတာဆိုတော့အများကြီး education ပေးနိုင်တဲ့စီပေါ့နော်လူငယ်တွေကများတော့အပြင်အခုကစာပါရတဲ့အရင်သေးကြပြီးတော့ဟုတ်တယ်တမီးတို့ကစာပါစာပါနေရို့ free wifi ရမြောက် free wifi ရမြောက်တော့ဒီဟာတွေက health talk တွေကပြောတာတို့ဒီ education talk တွေကနေပြောတာတို့ကပိုကောင်းပါတယ်အဲ့ဒီဖြစ်ဖြစ်နဲ့
ဖြစ်လာမှာပါ။ဟုတ်ကဲ့။အဲနင်းကြီးကလည်းပဲပေါ့နော်။အချိန်တူတူအတွဲမှာနင်းရဲ့အချိန်တူတယ်အန်တူတီတလောက်နော်။သူအမြင်လာတာနော်။အချိန်ကျတော့ကြာပါပြီစူးစမ်းလာ။ဘိုင်းနေစင်းပါဟဲ့လား။ဘိုင်းနေစင်းပါစူးစမ်းလာ။အားလုံးကတော့စူးစမ်းကြရတဲ့အချိန်ကာလတွေရှိတယ်ပေါ့နော်။အဲအန်တူပြောချင်တာကအခုအန်တူကသူအောင်မြင်သွားတဲ့အချိန်လေးပဲမြင်လိုက်တာ။အဲကြောင့်အန်တူအစဥမပြောတာလေ။အဲ့ရဲ့ဘာလဲ behind the scene ဆိုတာရှိတာကိုသူအန်တူပြောကလကာရဲ့နောက်ွယ်မှာသမီးတို့ရဲ့ဘာပဲဖြစ်ဖြစ်ရုံးကန်လာအပိုင်းကြီးရှိရဲခုဆိုတမီးရဲ့ experience ပေါ့ဒီလိုနိနိခင်းဆိုဖြစ်လာရတဲ့အထိတမီးဘယ်လောက်ထိတမီးကြိုးပန်းခဲ့တယ်လဲပေါ့နော်အဲ့ဒါလေးတွေပေါ့တမီးရဲ့လှူရှားမှုလေးတွေနိနိတို့မိသားစုတိုင်းဝိုင်းမာတင်ကိုဒါနိနိကိုအနုပညာလောက်လုပ်တဲ့အတွက်လော့ဒ်ဒေါင်းဖြစ်တဲ့ဟိုပါပေါ့နော်ဟိုနိနိရဲ့အဆွေမျိုးတွေရှိတယ်ပေါ့အဲ့တော့တခြားလူတွေအကုန်လုံးကပညာရေးကိုအပတ်တကုတ်စူးစမ်းနေတဲ့အချိန်မှာနိနိကဒီအနုပညာဘက်ကိုရိမ်းသွားတဲ့အတွက်နိနိကိုဆောင်ဝဲများကြမလားဆောင်ဝဲမဖြစ်တော့ပါဘူးဒီကမ္မလေးတော့တေးကြတယ်ဆိုပြီးတော့နိနိအမျိုးကြီးကိုယ်တိုင်အောင်နိနိရောအဲ့လိုမျိုးလော့ဒ်ဒေါင်းဖြစ်ခဲ့ရပေါ့နော်ပြီးတော့ဟိုမြန်မာအတိုင်းဝိုင်းရောဒါနိနိတို့မိသားစုအတိုင်းဝိုင်းထဲမှာရောတချင်းဆိုတာကိုဘာဖြစ်လို့များအထင်သေးနေကြလဲနိနိမသိဘူးဟုတ်ပါဘူးတချင်းဆိုတာဒီအနုပညာပါတခြားမိဒီပတ်သက်မှုဆက်ရှက်မှုမှာမရှိဘူးပေါ့နော်အဲ့ဒီနာကိုကြကြလုံနိုင်လုံနိုင်တယ်လို့တခုရှိတာတမီးတို့တိုင်ဝိုင်းမှာကလည်းဒီဂီတအနည်းတိုင်ဝိုင်းလည်းမရှိဘူးရှိတာအဲ့ဒါသာရှိတာပဝင်းကျင်ရောက်မှာပဝင်းကျင်ရောက်မှာအဲ့အဲ့မှာတွေကနင်းကြီးကမခန့်ကျင်စိတ်နဲ့စူးစမ်းလာတယ်ဟိုဆောင်ဝင်မဖြစ်နိုင်ဘူးလို့ပြောတဲ့အတွက်ဖြစ်အောင်စူးစမ်းခဲ့တယ်အဲအဆိုတော်မဖြစ်နိုင်ဘူးလို့ထင်ခဲ့တဲ့အတွက်လည်းအဆိုတော်ဖြစ်အောင်စူးစမ်းခဲ့တယ်ပေါ့နော်ဆိုတော့ဝါဒနာပါရလားဒါဖြစ်ဝါဒနာကအမှန်တိုင်းပြောရရင်ဝါဒနာဟိုပြန်ဝဲပြီးတော့ဝါဒနာပါလာပါပါအဲမခန့်ကျင်အဓိကတော့နင်းမခန့်ကျင်စိတ်နဲ့စူးစမ်းလာတယ်นี่บัวมาไม่ผิดไหนวะสอมไม่ชื่อเสียหาวุสรเฮาจะจริงแก่ด้วยนี่ๆ조사เกเลยだแม้นี่บัวมาတော့โหดันดอคว้าจ้าပြီးတော့ဖိနှိပ်ခံခဲ့ရတော့မရှိပါဘူးโอเคဟုတ်แกအန်တီတူတို့ဒီနေ့အမျိုးသမီးစကားဝိုင်းလေးอ่ะပြောစရာကောင်းပါတယ်ဟုတ်ကဲ့ပြောစရာလည်းကောင်းတယ်အနစ်ချုပ်ကအန်တူပြောချင်တာဒီနေ့အန်တီတို့တင်ပြလာတဲ့ဇလန်လေးနဲ့အနစ်ချုပ်ကတော့လူရင်းပြောချင်တာကတော့ဆိုတော့ပြောလို့ကလကနောက်ခွဲနေပြီအဲအမင်းချင်းတူတူသူကဘာဖြစ်လဲငါဘာဖြစ်တယ်ဆိုတော့ပြောနေတာတွေဟာတကယ်အန်တူဒီမှာအန်တူစဉ်းစားထားတာပေါ့နော်တကယ်တကယ်တော့တဲ့အန်တူတို့ကပြက်ကြည့်တာနော်ကိုပိုင်ပြဿနာတွေအပြင်နော်အဲလူမှုဆက်ဆံရေးနယ်ပယ်ကဖြစ်ပျက်လာတဲ့လူမျိုးရေးပေါ့နော်ပြဿနာတွေနောက်ပြီးဘာသာရေးပြဿနာတွေစီးပွားရေးပြဿနာတွေဟာကိုပဲဖန်တီးနေကြတာတကယ်တကယ်တော့နော်အဲ့တော့နစ်ချုပ်ကကိုဖန်တီးနေကြတာပြဿနာရဲ့အဖြေကိုဘာကြောင့်လဲဘာလို့ကြောင့်လဲဘာလို့လုပ်တယ်ဘာလို့လဲပြင်ပမှာရှာလေးရှိကြတယ်ဟုတ်တယ်အဲ့တော့ဒီပြဿနာရဲ့အရင်အမြင့်နဲ့အဖြေကဥချင်းရဲ့ဒီအတွဲမှာပဲရှိနေကြတာကိုကိုယ့်ပါလာကိုတိဖို့စူးစမ်းကြအောင်မယ်နော်အဲ့တော့ပန်းတိုင်အမားအတွက်မားရွေးနေတဲ့လမ်းစဉ်နဲ့မားရွေးနေတဲ့တံဖိုးကိုနော်ထားရခဲ့လေးရှိတယ်လူရဲ့တဘာဝဒါပဲအတူတူနေပြောချင်တာအဲ့တော့ပြဿနာရဲ့အရင်အမြင့်ကကိုယ်ပဲလုပ်တာကိုကိုပဲဖြေရှာကြအောင်မှန်ပါတယ်အဲ့ဒါဆိုအဲ့ဆိုတမီးတို့ဘဝရဲ့ပြဿနာတွေကိုလည်းအနီတူပြောသူလည်းဟုတ်လားကိုကိုပဲရှာကိုရဲ့အတွင်းထဲကို will power နဲ့ချီပြီးရှာပြိတ္တကြီးတယ်ဟင်ကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်နောက်ပြင်ဆက်နေကြအတိုင်းပေါ့နော်ဒီအင်္ဂါနေ့တိုင်းမှာအစီအစဉ်အစ်တစ်ခုကိုလည်းကျွန်မတို့အခုလိုပဲထူးထူးခြားခြားလေးတင်ဆက်ဖို့ကြိုးစားမှာပဲဖြစ်ပါတယ်ရှင်ပြိတ္တများလည်းကြည့်ရှုအားပေးကြပါဦးလို့ Thank you Thank you